你们刀子往那拿。哎，等等，哎，等等，给我那个。不给阿拉外名了吧？行，那没地址。不要搞酒的。那么呢？快，我马，哎呀，你们，嘿，没有吧？你，那边去，我快吧。那哭快吧，那。那边去就快，那边去就快。明大姨，好嘛嘞！那明大姨干啥嘞？我们这正在祈祷南爷嘞，正在祈祷南路，祈福还没上来。明大姨出来嘛嘞？好嘞，哥。好大力。那破坏吧，那。这个国外的外籍都哇了，都出多。现在点哪嘞？加米的，啊米的边那找的。西藏的找龙虾了，喏。哦，来人这里呢，工艺比较好，老古民大衣，高龙马的边发的也是为了不的，起码他那故意的吧？那。好的，打完。超不耐路呗，估计那去比较不了，超的去到南路来的讲，然后过来嘛变少，高吧那边喏，来的点吧，后面那也口才比较高了嘛，喏。你来设备吧。好的。好吧，那不错。他们个没有。来，你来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 。好的吧，那我找他们的吧。快去吧！那快去吧！哎，找设备图了吧？累了吧？你那高了呗？那高路嘛的呗？那不，你那一坡啊坡。来设备吧，好吧，来了，太了，干太来了，走。
ไอ้ยาอยู่มั้ยโอ้ปอกทาดิแล้วเนี่ยใช่ป่ะเนี่ยอีก็ไม่ได้เนาะเอ้ยไปกวนผิดดิโดนเนาะโดนน่ะกวนโดนกระเป๋าโดนกระเป๋าล่ะโอ้โหนะครับก่อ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 นโดนกระเป๋าโด
ဝင်များတော့ဟာလာပြည်တာကဝင်ရဒီဝင်ပေါ်ပြန်ပါလေပေါ်ပါတော့ကိုသေးနေတော့နဲ့ဂွင်ထိတ်သက်ဆုံးဟမ်ချေဂွင်ထိတ်ကြီးကြိုက်သက်ဘောက်သက်ကြိုက်သက်တပွဲရောဘောတော့မရဘူးလေမင်းကမိမိကြတော့ပေါ့ကောအပိုင်သက်သက်ဟာကိုနေထိုင်နေဒီလောက်တော့ခတ်ပြရမှာရေယူမေကိုတို့ကဘယ်လိုပြောမလဲငါ့ဆက်လို့လို့ကောအမှန်မောင်းကြောင့်ထည့်ပြီးတော့ပြတ်သားမရတော့ကောင်းပါလေနော်ကိုကြောင်းရဲ့မာယာဟော5ပါ ဟဲ့ 5 ပါ မိတာပါ ဦးသားသားတက်တယ်တကောင်းကြောင့်မိသွားပါဘူးအမကမင်းသားကြီးဟောင်းနေပြန်ဝေးသွားပါတယ်ဗျာနော်ကိုမင်းသားကြီးအမှတ်ရမလို့အမှတ်မရပါဘူးနော်ဝေးသွားတဲ့တော့အမှတ်မတက်ပါဘူးဆက်ကလည်းထွက်နေနေစီးရတယ်ခိုင်းတယ်ဗျာဒီကောင်းပါတယ်ကတော့ကျောင်းပါတယ်အပေါ်ကလည်းကန်တဲ့ကျန်တဲ့ကိုတွေပါတာ။အဲဒီတော့စိတ်ကြိုက်တဲ့ခြင်း။တော့မဟုတ်ဘူး။ဘယ်လိုလဲ။ရပ်ွေသွားနှိမ့်တာဘယ်လိုလို။ပတ်စပ်ကိုအဲငါ့ကြောက်နေသေးတာ။အဲ။ဟုတ်ပါဘူး။ရပ်ွေ။အဲ။ကြီးနေလား။တိုင်းပြန်ပါ။လုံးနေတော့။နောက်။ဒါရ။ဒီမှာကတော့ကွာ။ကိုကြောင်းမိရပါလေ။တိုင်းရဲ့ကောင်းပါလေဗျာတော့ကိုကြောင်းကဲအမှတ်သူကိုကြောင်းပါဗျာတစ်ခါတော့ကြည့်မယ်လေဗျာနော်အမှတ်သူတော့ကိုကြောင်းပါဗျာနည်းလွှင့်နေတာနည်းဒါလေးရအောင်ဒါလေးကြည့်ပါကိုရေးရတော့သူတို့ပို့စတာမရေးရတာတော့သတိတသောလို့ရေးရတာသတိတသောလဲတသောတဟာလားမသိပါဘူးလူပဲနေနေကလာလေးပေါ့အတိခေါ်လေအတိခေါ်ချက်ပဲကြည့်ရမယ်ဘာလဲ။ဒီကွေးချိန်ကနေ။ဟဲ့။ဘယ်နဲ့ကိုသားပါလဲ။ဒါနဲ့ကိုကြောင့်မင်းချလား။ချပြီ။တောင်းပါလေ။ချလား။မင်းကိုသားပါလဲ။ဆရာနဲ့ချလား။ချပြီ။ကိုရောလေ။ဟမ်။ကိုကြောင့်။ကိုကြောင့်မင်းနဲ့ချလား။ဟေး7 7ပါ။အဲမင်းတို့မဆက်နဲ့တော့ပါလား။ပွဲနဲ့မင်းကိုသားပါလေ။ဒါနဲ့ကဆရာနဲ့ချလား။မင်းကိုကြည့်လာတော့ရိုးလို့လည်းရ။ဘဝလို့လည်းရ။ဘယ်လိုလဲကိုသားပါကြောင့်ကိုကြောင့်မင်းကြောင့်五班长，再走走。五班长，五班长。
嘛，没有清外线嘛，我嘛的。明天我再把你那那点人过来。我这买啥可没呀？一二一米。Jom ia babi. Masih ni bawa no. Cepatlah.你不要这么着急了，算了。你那一哭了吧？你那一哭了来了？叫，叫什么？叫爸爸。没爸爸。没爸爸来了？好，大大记得，别记得过一面那一把。阿斌，你来，阿斌，你来，记住啊！我来，咱那边吧，过来。来是别玩，好的呀，错多了。你你怎么了？我理解了，你干嘛那么高？我干嘛？哎，老高了，外面那么生猛哦。好了，好了，好了。
哎，老了都老气的。来喽，我问你，你老下去，没说讲他不差，我没来录，还来录哎。好嘞，好嘞。你要往贵贵的不会散啊？你买下去那没来录，还来录，没说讲他多少呗。贵的，那贵的那七三都不会散啊。我不给，我不给，我不给。来来来，来来来。俺老毛贵的也没看，都你讲我。文具的你讲。哎包多吧，你呢？那煮啊吧，一个奶熬皮多吧，你那锅嘛锅嘛吧。走。你先你嘛，反正回来呗。就我来。啊，没事嘛，太阳晴又冷，看地嘛咪，地咪好地方。这跑了挺远，路嘛弯路。啊，不弄啊，路嘛弯，路嘛那哪？不叫，变车道了。高吧那边，古明大义。高那边，那古明大义。高路嘛呀，古庄古明大义怎么这边的？好的关系，这个啥样的？请问啥的？明天，超不远，看到快点摆了。奶屋里老几口？没啊，先看点我们那，俺那好。今天我们那后面那有什么老皮的了？靠，有个店面看。我们那一，我们那一干米高那边喏，我们那一，蛮难来吧？我们大姨呢？阿大姨也是阿表来的，那奶奶老忙了。两条过两条，两条过两条，来都十八里七公里了吧？哎呀，不能忙着啊！哎呀，他们这边几里米了吧？米了吧？三两公里。你妈的，我也是来的，我也没米。我也是来的，家里没米的。叫米来了，过叫。好哇，来了过叫。那哪一了吧呢？哪一了吧？爷爷们！好的，他们那过年呢，在那江南同呢，炒米过盖子。七三的吧？七三的，我们六年的。啊，同呢，盖子的，没那得意呢，没那在呢，他包在外呢，不丢盖子。盖子。盖没有的，没有的。俺就来了。啊，同呢，俺呢，都要你一万你。走走走走，我们来过来，我说那半路不要走。俺那留呢？哦，俺那留，俺那其实别这样啦，过地铁啊，问题来了，快点那个围着吧，弄啊。我叫米家吧，人家。
ကိုကြောက်ခေါ်မိသွားပါပြီနော်ကိုမင်းသားကြီးဟာရှိတယ်ကိုမင်းသားကြီးဆုံးကကောင်းပါလေကကိုမင်းသားကြီးဟမေရတော့နိုင်ဝိုင်းရှင်းတယ်အပြည့်တော့နိုင်ဝိုင်းဟုတ်ကဲ့ဟုတ်ကဲ့အပြေးပါတော့အပြေးဒီမှာဒီအပြေးအိတ်မှာလို့မင်းမပြစ်နိုင်တော့တရေစားထုံးတော့ငါဒီကတော့မသားရဘူးငါလည်းဆက်ရတယ်ကဘယ်လိုဆုံးနေချက်ခံနေပြီလဲဘာလဲတိုင်းနေဟာဆက်ပါကိုကြီးဟာကိုကြီး不对呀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 不မဟုတ်ကိုတရေသားငါတက်သူတက်တာမဟုတ်ဘူးဟုတ်တယ်မဟုတ်တော့ဘူးမြေခလာရဆရာတရေသားလေကွာဟမ်ဟာဟဲ့အဲ့လိုဆိုချတယ်ကြိုက်သက်ဆိုရင်လည်းချတယ်အစိုက်ကထားရောက်အစိုက်ထားရောက်လာကြာပြီလေသားကြီးအစိုက်ထားရောက်နေတာမင်းကလည်းတစ်နှစ်ကျော်တော့မလားဟောအခုမှသိရလားလို့အစိုက်ပိုရတော့ခန့်နေတာပေါ့ကြောင်းဝေးသွားပါလေဗျာနော်အခုတော့ရင်မတ်တက်သွားပါပြီဗျာနော်တူးတက်ပါမတူးလဲပြောဆက်နှမ10မှာပါနော်ဒူးလဲဖဲစော်လဲဘာလို့ဥစ္စာရှင်းဝရအောင်လဲဟာကွာဟောက်ပိုက်ကြာဟာမတ်တော့ကျောင်းမှန်နော်တွဲတန်းပါနော်ဆယ်ဆက်နှမဆယ်မှပါနော်သူမင်းသားကြီးကကောင်းပါတယ်ဗျာနော်အသက်ကြီးပြန်မပျက်စီးသေးပါဘူးခင်ဗျာကြီးကောင်းပါကျောင်းသားခင်ရန်ရနေတယ်အဲ့လိုမျိုးပါနဲ့လေခေါင်းခေါင်းသက်ဆိုတော့လည်းနည်းနည်းတော့ဝင်ပြင်းတယ်ဗျာနော်ဟုတ်တယ်နဲ့ဆိုတော့လေเนาะဒီလောက်ဝယ်ရမှာပေါ့ဗျာချုပ်လေးတို့ဝယ်ကိုကြီးရေညီလေးဒါပဲဝင်တပန်းလင်ကွင်းမှာเนาะကွင်းမျိုးကွင်းမှာပါလို့အားလုံးပဲညမင်းရဲ့ချစ်ဆန်းတဲ့အချစ်ဆန်းတော့မလုံးနဲ့လေဆရာဖြစ်ကြလားချစ်ဆန်းတို့ကမဝသေးဘူးတင်နေပြောဘူးဒက်စူပါအေးယူမေအဲ့နိနိခေါက်သားဆာမှာရိုးရိုးเนี่ยโอเลกูจะฮัลโหลโหมาชื่อแกเลยมาชื่อแกโหดูกันจ้ะบอกพี่ละกูให้เสร็จเลยชิงชิงเข้าบ่หมอล่ะเออเล็บไปเยอะรอดูไก่ซะเบลซะเอชิงวินไก่ซะส่วนตัวนี้เล็บไปเยอะรอชื่อไก่ครับน้าชาวเนี่ยดูไก่ซะไก่ซะไปกองไก่ชาวเนี่ยถ้าไปแล้วมันเอาเลยชิงวินไก่ซะไปกองไก่ခေါင်းကြိုက်တယ်လို့မဆိုခေါင်းကြိုက်တယ်လို့ငါလည်းရှိကိုကိုသေးနေတာကိုခံစော့ပေးတာပဲတော်တော်များနေပြီကိုသေးကခြောက်ကြောက်များပြားနေမှာဖြစ်ပါရဲ့ဆက်နေပါတယ်ကိုကြီးရေနော်ပွဲရဒီမှာဆက်နေပါတယ်ကီလိုဆောင်မှာပွဲတယ်မရှိတာပွဲတယ်ရှိပါတယ်ဗျကီလိုဆောင်မှာပွဲတယ်နေ့တိုင်းရှိပါတယ်ဗျာနော်ဒါပေမဲ့ဒီရကပွဲကြီးတယ်မရှိပါဘူးဘုံဝမ်းကြလိုက်တော့အေးဆက်နေတယ်ညီလေးရေကိုကြီးကျွန်တော်ကကိုကြီးတည်းရကိုကြီးတည်းရနည်းနည်းချင်းပွဲအေးဆက်လို့တပတ်တရားမိမကြီးဆိုတာပြီးကျောင်းအရင်တော့ပြီဟိုဟာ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 ပြီကျောင်းနေဆောင်ကြတာဆိုတော့ဒီမှာကြည့်ပါနော်ဒါဘာတူလဲဆိုတာချင်းဝဲဆိုင်နေချက်ချက်ချင်းဝဲဆက်နေတာနော်ပူကြီးတေးချက်ဆန်းနဲ့ဆက်နေတယ်ကော
ါတယ်ဗျာကိုကျော်ဆက်ပြီးပိုက်ခေါက်လုံးပါတော့1 2ဖြစ်သွားတယ်တေးကဘောစီးတယ်ဟုတ်တယ်လို့ကိုတေးကဘောစီးပါလို့ကားတစ်စီးပိုင်ရတာနော်ကိုတေးကကားတွေရောမိန်းမတွေရောကလေးတွေရောအကုန်စီးတယ်မင်းသားနိုင်ငံတဲ့ဟုတ်ကဲ့ပါလို့နော်အမှတ် 1 2ပါလို့မိသွားပါပြီကိုမင်းသားကြီးဒီဝိုင်းချက်နော်အော်ပါတယ်ဗျာနော်မင်းသားကြီးကတော့ချင်းလက်တရနေနေပုံမှန်နေဒီမှန်နေတော့ပါတယ်နော်အမှတ်2မှာ12မှာ17မှာပါနော်အလိုပဲလိုင်းရင်ဆင်းလေးနဲ့ကူညီပေးကြအောင်နော်ဝေးတယ်ဗျာထိပြီးရလားအမှန်ပြီးတော့ဆရာသမားနှာခေါင်းကိုထိသွားပါတယ်ကိုကြောက်ထိုးလာပါတယ်ဗျာ။ကောင်းတယ်ဗျာနော်။မင်းနိုင်မိသွားပြီ။ထိုးသားတဲ့ဟိုကကစွန်းတော်တွေကနေခွေးသွားပါတယ်နော်။ကိုကြီးပကင်တော့ကစွန်းတော်ကိုရန်ဆာနေပါတယ်။ဝဲ။အော်ဖြစ်သွားပြီ။မင်းသား။မဆက်နှမအော်ပါနော်။ခြေပင်နဲ့ဆယ်လိုက်တဲ့နေရာကိုကြောက်သား။ကိုရဲ့စားချက်ဖြစ်တဲ့ကစွန်းကင်းဘက်ကိုခြေတော်ကဥတီပေါ်လာတွေ့လာတယ်နော်။မင်းနိုင်မောင်းနေ။ဟုတ်လားတရားဖရရရှင်ဟုတ်တယ်ကောင်းတယ်ဗျာနော်ဟုတ်ကဲ့မိသားပါဗျာကောင်းလို့တယ်ဗျာနော်အဲ့ဒါကြီးကတော့ရက်ဆက်ပါတယ်ဗျာနော်တရားဖရရရှင်ကလည်းဟုတ်တယ်လို့ရစီနေပြီးတဲ့သူကိုဝေးကြည့်ဟုတ်ပါဘူးဟုတ်ပါဘူးဘုန်းကြီးတော်ကန်တဲ့နော်ဘယ်ဖြစ်ဝင်လာအေးရပြီနားလည်းညီးရပြီတပွဲโอ้ซีดีเนี่ยหนูยินตัวไปว่ะตัวเราดีเลยคู่บ้านยောက်มาบ้าทีนี้เตเวเลยสิเลยนี่กูไม่รู้เลยเอาไปไปแล้วเข้าไปกูอ่ะเออยิบ้านเนี่ยคู่มาจ้าวเข้าไปนี่ตัวมองโยมตัวแล้วมาได้เลยตัวเนี่ยเราเตเลยกูကိုယ်ကတော့ဘူးဒီလေးရိုက်ဖို့ပဲလို့ဟိုနေ့ပြန်ဖားပါလေကောင်းတယ်ဟာအမတော့12မှာအော်ပါဟောပါဘာခုနခုနတော့တောင်းတယ်တောင်းဖတ်တော့ပါလေဗျာဒီပေါ်ပြီးဟေးဒီပေါ်ပြီးမနေ့ကလာပါပါမထိပါဘူးဗျာနည်းလေးပဲမတိမတာလေးဖုတ်တော့ပါမောင်ရယ်တော့ကိုလေးဝဲတဲ့ဟုတ်လားဘောဘချင်းအလင်းပြန်နေလို့ကနော်ကျက်တယ်မခုဘူးနည်းနည်းတော့မှောင်နေကြနော်ဒီလိုပြန်ပြန်ကြည့်ပြီးပါတော့ကိုကျိုးစားကြည့်မှောင်နေတယ်ဒါဟုတ်တယ်ဒီသားစီပြတ်တော့ကာလာထည့်ပေးဖို့ရတယ်ဒီကျက်လာတော့ဒီကိုခုနကပြတာတရားပါလေဟုတ်ကူပါလေဒီကနေ့မှဆင်းပြေဒါနဲ့လင်းလို့ပဲကိုကြောက်တင်ရပါတယ်ဆောက်ရပါတယ်ကောင်းပါတယ်ဗျာနော်ဆက်ပါဩဟုတ်ပါတယ်ဒီလိုဆက်ပါတယ်ဟိုကြည့်ပါအမောင်းပါဟုတ်ပါပြီနော်ဝဲကြရင်ဟိုဘက်ချမ်းသွားလုပ်ပြင်မယ်နော်ဒီဘက်ချမ်းဟိုလေးနော်ဟုတ်ကဲ့ဟာဖြစ်တာဖြစ်တယ်နော်ပြည့်တော့တော့ဘယ်လိုမှမွှင့်ပြင်မယ်ဗျာနော်ကျွန်တော်တို့စစ်တပ်ပြိတ်တည်းပြီးတော့ဘယ်ပွဲဖြစ်မယ်ဆိုတော့ကျွန်တော်လည်းမတော်တယ်မသိရဘူးဟုတ်ပြီဘွာကဲအမကတော့ဗျာ6ပြီဝဲငါးချမ်းလေးဟုတ်ဗျာနော်ဆိုတော့ဒီကကြောင်းသားဒီကတော့မင်းရဲ့ကြောင်းဘူးလေဒီကကမင်းများတော့ဟုတ်ရနိုင်ပါလားခက်လို့ရနိုင်လို့ဟာလည်းနာပြီကိုမေးသားကြီးကိုမေးသားကြီးကောင်းပါတယ်ဗျာနော်ဒီရလဲဂိုးသမားတွေကြီးတော့နားမှာလူကြတယ်ဒီကကြီးမှာကာရကာရမင်းဒီမှာကလူထင်းကြီးရတယ်လို့ဟောင်းမင်းကြီးဟုတ်လားဒီဘွေးမှန်ပြောမယ်ဒီတဲဝမ်းကြီးရရှာတယ်ဝဲချင်းတိတ်ခတ်မယ်လို့ဒီမှာဆက်ပွဲတော့ဆက်နေတယ်ဖြင်းတော့ခတ်မယ်ကောင်းပါတယ်ဗျကိုမင်းကိုကြောက်တာကောင်းအော်ကိုပြစ်ကျော်လိုက်တယ်ကောင်းပါတယ်ဗျကိုမင်းသားကြီးတစ်ခေါက်ကျော်နေတယ်ကိုကြောက်ရတော့ထဲ့တယ်ကောက်ကျော်ပြီးထောက်ပြစ်တဲ့ခေါင်းွက်တယ်တကယ်တော့ကျွန်တော်တို့ကပြစ်ရဟုတ်ပါဘူး။ဒီကနေ့ကနေပါဆက်ပါဘော။ဒီကနေ့ကနေပါ။ဒီကနေ့ကနေပါ။ဘောသားပဲတော့။ဘောသားပဲ။ဘောသားပဲ။
တဲ့အမတ်ကတော့ရောက်ရှိသွားပြီဗျာဟုတ်ပါပြီဒီကအမတ်ကတော့ဟုတ်ခွဲမှာဘယ်လိုမျိုးတွေလောက်ခွဲမလဲဆိုတော့တက်ချင်းတွေပေါ်မှာပဲဘူးဒီကြီးကြည့်ရမယ်ဗျာမှန်ဟောက်ရသွားပါပြီနော်ရေးလေးဘာသာရေးလေးဆိုတော့အမတ်ကြီးရောက်လာတော့အားရကြောင်ကြောင်ညှိနေရတာကိုလည်းတွေ့ရတယ်ဗျ။ကောင်းတယ်။သာပိတယ်လည်း line ဆို line နေတယ်ဗျ။ကောင်းတယ်။ကောင်းလို့နေဗျာနော်။လည်းနောက်စီးရရင်ပြန်သွားတာကောင်းလို့နေနော်။ဟိုနောက်စီးတော့ကနေပြန်တဲ့ခါတော့ပြန်နေတယ်။ကလေးဝဲမကြည့်ရဲဝဲတော့ဖတ်ပြပါလား။ဟုတ်ကဲ့ပါတော့နော်။ကောင်းပြီပြန်တယ်။စက်နေတော့လို့ဒီမှာပွဲတွေကြက်တယ်လို့နော်ဒီမှာပွဲတွေကအချောင်ချယ်မရဘူးပွဲတွေကပွဲကြက်လွန်းတယ်ရေးရယ်ဟေးမင်းသားကြီးစပယ်ပါစိတ်ပါအဲ့ရဘောကိုစင်းပြနော်ဟောကြောင်ချောင်းချင်းခေါ်ပြီဘယ်တိုင်းတော့တိုက်တာလေကိုကြီးကကြီးချောင်းတယ်ဗျာနော်သာပြီးအခွင့်အပွဲဆော့ပါဒင်းသားကြီးဟုတ်ပါခုလိုမျိုးကိုယ့်ရဲ့အတိုင်းဟောနေတော့ဝင်ရောက်ပြီးအကြံဉာဏ်လေးအကြံပြုပေးကြတဲ့အတွက်ဒီပဲကျေးဇူးပါတယ်ဘယ်မှာလဲကျေကဲဒီကျောင်းရဲ့စာပြကတော့နေနေရောက်ဝေးသွားရတော့ကိုမင်းသားကြီးစာပြကိုတဖန်ပြန်ပြီးတော့ကြည့်ရအောင်နော်ကြည့်ရအောင်ကြည့်တယ်ဆိုတော့ပြီးတော့ဒီကပါရောက်ဟိုဘက်မှာကြည့်ရအောင်ဘာရောက်ဆုံးရောတိုင်းမှာစပွဲကမှာစပွဲရာယူမယ်စပွဲကမှာလုံးနေတယ်လိုက်ဆက်ပြီးကြောင်တော့မလို့ရောပွဲပြီးကာကာမရဦးစရာထိတ်ပါလားဒီမှာဒီလိုကြီးလားဟုတ်ပါတယ်နော်ကျူနေကဝင်တော့ပါရောပြန်မှာပြန်သွေးသူပြတယောက်နဲ့တယောက်ပါဟောင်းပါနော်သူဟုတ်ပါလားတော့ချစ်သူများနေပါပြန်သွေးတယ်ကွာဟောင်းသွားပါပြီဗျာနော်ကိုကြောင်းဟိုင်းနော်ကိုကြောင်းရဲ့ညာလဲမတို့ပေါက်တဲ့အမှတ်တော့လောက်ဆင်းသွားပါပြီဗျာနော်ကဲဘယ်ကြီးရှိတော့ဟောဆက်ပြောရဲဇာအော်တော့ရောက်ရှိတော့ပါလေဖျက်ဟုတ်ပါခင်ဗျာဘယ်လိုလဲအဲ့ဒါကဘူးကြီးခဏဟိုမှာဒီမှာတန်ငါဘူးကခဏဟိုဘေးကြီးငါလာပြရပထမတော့တကြီးကတောက်လို့ရတယ်ချိုးတယ်အဲ့ဒါဘာမှဝါဘာမှဖြစ်တယ်ဘာဝရီကပီဝါဘာတမီးဘူးတော့ကြောက်တာရလေးပဲကရဘာမိသွားပါပြီဗျာနော်မိသားကြီးကိုမင်းသားကြီးကောင်းလို့ပါကကိုမင်းသားကြီးရဲ့ဆယ်ချင်းအမတ်မတ်ရသွားပြီအမတ်တက်သွားပါပြီကျောင်းသားလေးကခေါ်ချင်းကောင်းတယ်ဟုတ်ပါတယ်ဗျာနော်ကျောင်းသားခေါ်ချင်းကောင်းတယ်ဒါပေမဲ့ခေါင်းသက်သူတဲ့တော့နည်းနည်းနှိုက်တယ်ဗျာနော်ကိုကျောင်းရဲ့ရိုးရိုးမပေါ့ရင်ကိုမင်းသားကြီးကိုနိုင်ဖို့တော့နည်းနည်းတော့ခက်ခဲပါလားရချီးလားအဲမဝမ်းလာပါနော်၁၇မှ၁၀မှပါဒီလိုပါလေအဲ့ဒီအုပ်ကိုဆေးတူပါဟောင်းဟောင်းဟာမင်းနော်ဆေးတူဆေးမထဲဘူးသူကချမင်းနဲ့တော့ချမဲသေးလားမင်းမဟုတ်ဘူးချမင်းနဲ့ဆေးမထဲဘူးဘောင်းလားဘောင်းလားကုလားမကုလားပြောမတွဲလောက်ပါနော်ဘာလို့ပဲနိုင်ရင်ဆယ်လေးနဲ့ကြီးကြီးလေးကြောက်ပါဗျာနော်ဝဲကောင်းတွေကိုမင်းသားကြီးအားပေးရတဲ့ကျေးဇူးပါလို့ကိုမအားပေးကြပါတော့နော်တက်ရွယ်တယ်မလိုက်ကစားနိုင်ရင်မတူးလာပါနော်ကိုမင်းသားကြီးစပစ်ထိုးရတဲ့တက်တက်ကြီးကောင်းတယ်ဗျာနော်ကိုကျောင်းသားရဲ့ခေါင်းမှန်ရလဲကောင်းလို့နေဗျာထားပေါ်ပါโอ้ยพูดกําลังเติร์นยูชนะกันแล้วแต่ผมพุ่งหน่อยเยอะแยะเลยนะสู้มาเฮียอยู่มั้ย10ต่อ2นายนายมาว่า
ဟုတ်ပါတယ်ကိုကြီးเอ้ยဟဲ့ပြီးတော့စောက်ကြည့်အောင်ပဲမจุစင်းသွားပါရဲ့เนาะမင်းသားကြီးဝေးမလဲကိုမင်းသားကြီးစပယ်ဝေးလဲတလုံးဝိုင်းကန်ထုတ်လိုက်တော့ဝေးသွားတော့အမတ်တက်ပါပြီเนาะအမတ်မှ11တွဲပါเนาะဘုံမင်းမမဝင်းကြီးခေါ်နေတာတက်ပါပါရဲ့แล้วลูกจ้าโอ้โถลูกหลานี่ควานเลยไปโอ้ก้อว่ะเนาะกูจอกเซยอเซยว่ะสปิดแล้วก้อเลยเล่นดิเล่นกูไม่ห้ามแล้วบ่โอ้สุขาแล้วมาเข้าแล้วมาเล่นกันมาဒီနေ့ကတော့ဘာလဲ။ဘာလဲ။ဒါအကြီးမင်းရ။အကြီးကြီး။ဒီမင်းအိစပြောပါ။ဘောင်းလေရနော်။ကောသာလေး။ Final fine. Bye. Bye. မသက်ဘူးလေ။မင်းသားကြီးတော့ပါတယ်ဗျာနော်ကိုမင်းသားကြီးကလိုရတယ်နော်ပျောက်တယ်ဗျာနော်ဘယ်တော့ပြန်တဲ့နည်းမင်းနဲ့ပေါ့ကွာနေနေအဲ့ဒါလေးကြီးကဒီစတော့ကောက်ဆိုင်မှာအဲ့ကောက်ကခီးမှုရဲ့အရာအဲ့ဒါကြီးကဘာလဲဘယ်လိုမင်းသားကြီးစပယ်ပါနော်မင်းသားကြီးစပယ်ဟုတ်တယ်တော့ငါမကြည့်နေကြလားရေမာနီယာဘီကျောင်းကောင်းတယ်ကျောင်းပါလေကောင်းပါလေနော်ကိုကျောင်းလားဒီနိမိတ်မိတ်ကလားဟာဒီပါဆရာကြီးပဲဟေးတော့ဟာအေးကလားနော်လားไปที่ก้อยนะตลาดมุมเยอะได้แต้มแน่ๆเหมือนเยอะเสบไปว่ะเนาะลากครับไปละง่ายไม่ถนัดเข้าพี่นะไม่อยากอย่าไปหยอดนะอย่าไปหยอดมีดอรี่มีดอรี่ก้องลุ้นเลยเปล่าเนาะกูมีดอรี่อ่ะกันจริงนะมาတော့ห่อหยอกဟုတ်တွေ့ပါနော်73မှ72မှပါเอ้ยဟာပါတယ်ကလာပြီလေဟာငါတို့ဝဲပါဝဲဟာဖန်ဟိုဒီမိပါမိပါအဲ့ဒီဝဲဝဲလို့ဟာပါလို့ဝဲ
ลาผู้เว้ยชนะเดี๋ยวพาเที่ยวกะหรี่ฮอปปี้เจเจยกไปไปฝั่งแบบมุมนี้เลยจ้ามุมนี้เลยจ้าขนาดเส้นยาวไปนี่เลยกินอะไรไปจ้าฉันเอากินไม่ไหวเลยนะฉันเอามุมนี้ว่ะมุมโอ้โหว้าวเลยนะกูจะไปสักเวลานะไปจังเลยเราต้องมาต้องมาเนี่ยบุกไปเนี่ยบุกไปเนี่ยบุกไปด้วยแต่มองมองดูว่าเล่นมาดีแล้วเป็นทหารต้องวางใจนี่เลยวอมกรรมการนะข้างหลังไม่ให้ลองนะไม่ให้ลองนะคุณไม่ได้ยินสักเท่าเนาะล็อกก่อนล็อกก่อนโอ้โหฟ้องมาเลยนะคุณไม่ได้ยินไปเข้าอยู่ในใจตรงนั้นเนาะมาป้วยยอดต่อไปเนาะมาเราป้วยตัวไปหูล้ออะไรหูล้ออะไรหูล้ออะไรตายอ่ะเราพี่ออกเราอะไรเนี่ยเราเราไปแล้วไปแล้วโอเคเนาะมาเนาะสันเลมาสัตมาวะลาเราไปก่อนเนาะเจ้าของนี่เนี่ยเฮ้ยเฮ้ยเว้ยเว้ยเจ้ามาดิเจ้ามาดิเนาะเจ้ามาดิเจ้ามาดิเมตายินาบูยินาอินาบูเมตายินาบูเออสักเป็นไรใช่แล้วนะมีนายีเอาเลยนะเนาะมีนายีเนาะสักเป็นมาเป่าเนี่ยเนาะกูมีนายีเขาดูว่าเซลค่าเคลุ้นเนี่ยโอเคเราต้องทำมาจะมาเนี่ยสัลเลมาสัตตมาบ้านะจ้าจิมโอเดวิเขาเลยนะจ้าจิมโอเดวิบ่จ้าเราสิ่งนี้ดูเนี่ยมีนายีสักเป็นมาตลาดไปเด็กเจ้าเป็นไรเนาะกูเจ้าให้ขออะไรเนาะมันด้วยอุ้ยอ๋อแกะจ้าจ้าจ้าย่าเว้ยเราเจ้าไหนได้บ้างเด็กเก๋ตัวไอ้มากูเจ้าตัวไอ้ไปเลยเฮ้ยเฮ้ยขอไปเลยเนาะขอไปไม่ต้องคงเนี่ยตีโบราณเชิงก็ต้องยาวชิดเลยมาแล้วเนาะสตูมาสตูมาเฮ้ยไปเอาไปไล่เก้าไล่เก้าไล่เก้าเย็นไปหมดอ่ะกล่าวว่าเย็นไปไปไปเก้าเนี่ยเนาะกูไม่ไล่ไอ้14เท่า14เท่าเนี่ยมี5ลูกบอกกรรมการนิ้ว5ลูกนะกรรมการจะ14เท่าไปแล้วนิ้วอีกไงลงไปแล้วตีเย่เดียวกันไหมเดียวนะตีเย่เดียวไหมคงที่เงินนี่จ้ามาดิจ้ามาดิเกมจ้ามาดิจ้ามาดิจ้ามาดิมาเนาะสลีมาสตูมาวะเลี้ยวมีเยอะไก่แล้วลูกมีเยอะไก่แล้วทานทานไหมเจ้าพี่วาบีมาดีนะนี่ไปเลยพี่คงมาพี่ได้จะเราต้องยิงพี่แน่มาเนาะเล่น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 
စေရနော်စိတ်ပန်းမြိုင်ကုမ္ပဏီကမီလီတက်ပါလို့စေရကလာကပီလာနော်စိတ်ပန်းမြိုင်ကုမ္ပဏီမီလီတက်ငါပီတွေထုတ်တယ်ကဲကုမ္ပဏီရဲ့ဒီစာပေကတော့သုံးသက်စေရကငါပီရထိုင်လိုက်ထားလိုက်နဲ့ပြင်မနေဘူးအခုကကုမ္ပဏီရဲ့နော်အနောက်ဆုံးလုံးဖြစ်မလားဆိုရင်ခုန်ဆော့ညော်ရမှာနော်ကုမ္ပဏီကန်လာပါပြီဟိုကြောင်းမိသွားပြီကြောင်းမိတယ်ဗျာဒါတင်သွားပြီးတော့ไปเลยไปกันเลยวิ่งมาเลยโอ้โหเอาไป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 สปีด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 เออเฮ้ยโหกว่ามันจอยสปีดมันห้าวกว่ามาเออนั่นแหละนั่นแหละအဲ့ရတော့ရက်ဆက်တယ်ဗျာနော်ရောင်းမယ်လို့လှည့်သွားတယ်ပြလို့ရည်နေရဘာမလို့ရောင်းနေပုံရောနာဝိုင်းတော့ရောင်းမယ်လို့လှည့်ထားလိုက်နော်ကဲမင်းသားကြီးတော့နိုင်ပြီပါဘူးသူကကိုမင်းသားကြီးနိုင်ငယ်လန်းလက်အောင်နာသွားတယ်လို့ဖြစ်တယ်ဗျာနော်ပြောင်းပြန်ယူလှည့်ထားလိုက်တာတော့လုံလုံးပါလေဗျာနော်အဲ့ဒါကြီးကတော့နည်းနည်းတော့တိုင်းအောင်ပါတယ်လိုင်လို့လဲလိုင်လို့ကိုမပြီးတော့ကိုမင်းသားကြီးနာသွားလေကြိုက်လေပါနော်လိုင်လို့ကျူတော်ရဲ့ကျမ်းလာပါမယ်။အာလုံးပါလုံးပါနဲ့။အဲ့ဒါမှဖြစ်နေတယ်။အောက်ပြန်ယူတဲ့။ဒုံးကတော့လောလောဆယ်။ဒါပေမဲ့လုံးလုံးမရအောင်ဒီတဲယူဖို့ပဲ။အဲ့ဒါပိုင်းတော့ပိုင်းပါ။ဟုတ်ပါဘူး။အမိုင်အမိုင်လောက်ကလောက်ကလောက်ကျွန်တော်တို့ point ထုတ်ပါလေ။ကိုလေးဝဲကြည့်ချင်တယ်ဟုတ်ကဲ့ပါ။ကြောင်။အေး။ဟော။ဟုတ်ကဲ့ပါနော်။နောက်ဆုံးလို့ကိုကြောင်းလုံးဝကြည့်လို့ခေါင်းသွားပါလေကွာနော်။ပြီးသွားပါပြီကွာနော်။အားလုံးပဲ။ခေါင်းသွားရတော့ဟောပဲ။ကိုမင်းအိမ်လာရရှိသွားပါလေ။ဒါကနော်။အေးနောက်ပြေတော့ဟိုကြီးဆက်နေကြည့်ရအောင်။အေးဝင်ပါလေ။အလုံးဝနော်ကိုမင်းသားကြီးနိုင်သွားပါလေဗျညတော်ကတော့ကိုကြောသားနိုင်ပြီးတော့ဒီနေ့မှာတော့ကိုမင်းသားကြီးနိုင်ရတဲ့တဝဲတရေနဲ့ဆက်လက်ဆက်ပွဲများစောင့်မျှော်အားပေးကြပါအောင်နော်